อกูมิเช่อะกาแฟคาปาชิโน่เนมูคาเปียโนนี่โอเปียไปเมไซมาอะโลตะคั่วโก3,500 4,000 5,000 อะเราไปตองเมไซไอ้มาเวบะรู้เผาะตอกลุยะเลยโซเรหาမျိုးอล้วยกูซองอโยชินซองนี่โอมิเช่ตุ๊มยาเสียจี้ทาเลยมิเช่ละทิ่มยอออมเห็นตาอยู่สรอกไลฟ์ลุลุยาอองโลมิเช่อกูไซเมียวเผาะแจมအခုမရှိရှိမှာတော့ coffee maker ရှိလို့ coffee maker နဲ့လုပ်လို့ရတယ်ဒါပေမဲ့ coffee maker မရှိတဲ့ပြဿနာမရှိဘူးအဲ coffee မှုန့်နဲ့ဒီတကြားနဲ့ကိုမှွေထားပြီးတော့နှက်ထားပြီးလို့ရှင်စကားစစ်နဲ့စစ်လိုက်အောင်မယ်မရှိရတော့စကားစစ်စစ်ဆရာမလို့ဒီ coffee maker နဲ့ဆိုပို့ပြီးအဆင်ပြေတယ်ရလာပြီဆိုလို့ရှင်အဲ့ဒါကိုမှမရှိတော့ကတကြားထက်ထဲပို့လို့မယ်ပြီးလို့ရှင်အဲ no မှုန့်နဲ့ cappuccino ဖျက်အောင်ဘယ်လိုလုပ်မလဲအရင်ကြကြမယ်အခု coffee ကဒီမှာလုံတလောက်ရပြီဆိုတော့ coffee ထည့်မယ်ပြင်းတကြားထဲမယ်စိုက်မတော့တဲ့ကပ္ပချီနိုလိုပုံစံမျိုးဖြစ်အောင်ကြတော့အရေးကြီးတာတော့နှုတ်မုံနဲ့ဖြော်မှရမယ်ဒီအမြုပ်ဖြစ်ပြီးသွားတာနဲ့တခါတည်းကော်ဖီခွက်ထဲကိုထည့်မှာပဲလိုချင်တဲ့အမြုပ်လေးထွက်မှာအခုနှုတ်မုံနှစ်စောထည့်လိုက်ပြီဒါဆိုရင်ရင်းနှီးထည့်မယ်ရင်းနှီးကိုနည်းနည်းလေးမြုပ်အောင်တော့ထည့်မယ်နောက်ထပ်အရေးကြီးဆုံးဟာတော့ဒီမှာနွားလို့အမြုပ်ထအောင်လုပ်တဲ့ဒီဆက်ဒီဟာနဲ့ဒီမှာမြုပ်ထောင်းလိုက်ပြီးတော့မှုန်လိုက်ရအောင်။โอเคမြုပ်ထားပါ ਈ ဒီမှာဆိုလို့ရှိရင်အခုရတာရှိရဲ့ကပ္ပချီနိုတစ်ခွက်ရပြီ။တခြားလိုလို့ရှိရင်တခြားထည့်တောက်လို့ရတယ်နော်။အချင်းနောက်ထပ်တစ်ခုကကြတော့အမိုကာဖျော်နီမိုကာဖျော်နီမှာကြတော့ဗာအရေးကြီးတယ်ဆိုတော့ချောကလက်အနှစ်ရေပေါ့နော်ဒါပေမဲ့ချောကလက်အနှစ်ရေအတုံတန်ကိုမတောက်ဖြစ်ဘူးဆိုလို့ရှိရင်ချောကလက်အနှစ်ရေဝူးဝီးဝယ်ထားရင်အလကားပဲအဲ့တော့မရှိရဒီချောကလက်ဒါသူမာလေးစားတဲ့ဟာကိုမရှိယူလာတာသူစားတဲ့ဟာတော့ဒီမှာဒီမျိုးဟိုအစီအစံလေးပါတယ်ဒါပေမဲ့ပြဿနာမရှိဘူးအစီအစံလည်းမရှိကြိုက်တယ်ကော်ဖီရဲ့ပါလဲပြဿနာမရှိဆိုတော့အဲ့ဒါထည့်လိုက်တယ်ဒီရင်းနည်းနည်းနည်းလေးထည့်မယ်ပြီးရင်ဆော့ဆော့ကဒီအမွေတန်းနဲ့ပဲချောကလက်တွေအရေးပြောင်းအောင်မှုမယ်ကော်ဖီကိုလိုတလောက်ထည့်မယ်တခြားထည့်မယ်မှန်တကယ်ဆိုင်မှာသုံးတဲ့တခြားတော့လေအဲ့လိုတခြားအရှိန်သုံးထားတယ်ဒါပေမဲ့အိမ်မှာတော့ရှိတခြားပဲပေါ့နော်ပြီးလို့ရှိရင်ဒီဘက်ကချောကလက်ရည်လေးတွေကိုထည့်လိုက်ရောဟုတ်ကော်ဖီနှစ်ခုမရှဲတက်တလို့ဖြော်ပြီးွားပြီးအိမ်မှာလည်းတောက်လို့ရတယ်ဆိုင်နေပါရင်မသွားချင်ဘူးအိမ်မှာပဲအေးဆေးဆေးနေချင်တယ်အိမ်မှာပဲစောက်လေးပါလေးဖတ်ပြီးကော်ဖီတောက်ချင်တယ်ဆိုလို့ရှိရင်ဒီနေ့လေးရအောင်ဝင်မယ်လို့ထင်ပါတယ်နော်အားလုံးတို့တာ